ထန်နေဝင်းပြစ်လို့ခေါ်တဲ့ဒေါ်နန္ဒမာလာရဲ့ကျမ်းမာရေးအခြေအနေကြောင့်ဖေဖော်ဝါရီလ5ရက်နေ့ဒီကနေ့ရုံချင်းကိုအပီးစစ်ဆေးနိုင်ခြင်းမရှိဘဲတရားရုံးရန်နာခဲ့ပြီးဖေဖော်ဝါရီလ15ရက်နေ့ကိုပြန်လည်ချိန်ဆခဲ့ပါတယ်။ဒေါ်နန္ဒမာလာရဲ့ကျမ်းမာရေးအခြေအနေဟာမကြာခဏတက်တက်တဲ့ယောဂါဖြစ်တဲ့စိတ်ကျမ်းမာရေးဆေးရုံကိုပြနေရတယ်လို့လည်းပြောဆိုတာတွေရှိပါတယ်။ဒီလိုကျမ်းမာရေးအကြောင်းပြပြီးရုံချင်းတွေကြန့်ကြာနေတဲ့အတွက်ကြောင့်တရားလူဘက်ကနှစ်နာမှုတွေရှိတယ်လို့လည်းတရားလူဦးနေမျိုးနိုင်ကရုံချင်းအပီးမှာမီဒီယာတွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ပါတယ်။ဟိုကျမကြီးမကောင်းဘူးပေါ့နော်ဟိုအရင်တုန်းကကြာတော့လဲကျွန်တော်တို့ကမမိလို့မစစ်နိုင်ဘူးဗျာကျွန်တော်ဘက်ကနစ်နာတာပေါ့အများကြီးနစ်နာတာပေါ့အခုကြာတော့လဲမိပြန်တော့လဲဟိုတရားခွင်မှာဟိုတဲဟိုဘက်ကဟိုတပတ်ကတရားခွင်မှာကြာတော့လဲတက်တယ်ဆိုပြီးမှဖြစ်တယ်ဗျာတက်လို့ရုံးကိုမစစ်နိုင်ဘူးပြီးပါလဲစစ်နေရင်းနဲ့ပဲတက်တယ်ဆိုတော့ဟိုဒီအမှုကိုဆက်ဟိုလည်းဖို့ဟိုတာကြံ့ကြာနေတယ်လို့ဖြစ်နေတာပေါ့ဒါကျွန်တော်ဘက်ကတော့နစ်နာလို့ဘက်ကတော့ဟိုအချိန်ကြာလေးကိုနစ်နာလို့ပေါ့ဗျာအဲ့လိုပါပဲကျွန်တော်ကတော့ဒါကတော့ရုံးရဲ့စီရင်လုံးပြားနဲ့ဟိုလုပ်တယ်ဆိုရင်ရုံးတော်ရဲ့အဆုံးဖြတ်ချက်ကကျွန်တော်ဘာမှဝင်ပြီးတော့မှပြောစရာမရှိပါဘူးကျွန်တော်တို့ကာယကချင်း personal အနေနဲ့ပြောရရင်ကတော့ဒါကြီးကတော့ဟိုအချိန်ကြာအောင်ဆောင်ရွက်နေတယ်လို့ပဲကျွန်တော်တို့ပုံပုံကြီးကခံစားချက်ပါဘူးပြီးခဲ့တဲ့ဇန်နဝါရီလ15ရက်နေ့ကလေးကပေးထားတဲ့တိန်တောင်းအာမခံကိုတော့အခု3ချိန်မြောက်ရုံးချင်းအထိတင်ပြနိုင်ခြင်းမရှိသေးပါဘူးလာမယ့်ဖေဖော်ဝါရီလ15ရက်နေ့ကိုတော့အာမခံတင်ပြနိုင်အောင်ဆောင်ရွက်သွားမယ်လို့ဆိုပါတယ်ခင်ဗျာ